ပဋိစ္စသမုပ္ပါတရားစံတပါထေရှားပေါ်တွင်ဓာတ်စေအမရပူရမြို့မင်္ဂလာတိုက်ဟောင်းဘုဟုဆရာတော်ဦးဝီမလာဤပဋိစ္စသမုပ္ပါဖြတ်လန်းကြီးရှုဆရာဇဝိုင်းဒေသနာပဋိစ္စသမုပ္ပါတရားစံတပါထေရှားပေါ်တွင်ဓာတ်စေအမရပူရမြို့မင်္ဂလာတိုက်ဟောင်းဘုဟုဆရာတော်ဦးဝီမလာဤပဋိစ္စသမုပ္ပါဖြတ်လန်းကြီးရှုဆရာဇဝိုင်းဒေသနာအဝိဇ္ဇာနှင့်တဏှာရင်းကံဥပါဒံကံကြောင့်ယုံနာပေါ်အပေမမျိုးမျိုးမပင်အမြင်မပြတ်ဆက်ဆက်သည်ဟံကံကြောင့်နံယုတ်နံယုတ်ကြောင့်ကံအဖန်ပန်ဖြစ်ပြန်ဤအလျော်ယမတကြားသတိများကထေရှားပြုဖြင့်စင်ရင်ပန်စင်အကြောင်းရင်းကြောင့်လူနဲ့များစွာတတ္တဝါတို့ဖြစ်လာရမို့မဟုတ်ဟုဉာဏ်ဖြင့်ရှု၏မြော။လေကားဆောင်မို့မူလနှစ်ပြာတစ္ဆာနှစ်ခု၄ခုအလွာအင်္ဂါ၁၂ပါးတရားကိုများနှင့်၃ပါးအစပ်၂ရက်မူလဝိတ္တဝါနှင့်ကာလ၃ပြာချင်းရနစေဤရှိတွယ်ကိုအလွယ်ကျက်မှတိစီအပ်သည်တန်တရာမှလွတ်ကြောင်းသည်